အားလုံးပဲမင်္ဂလာပါရှင်ကျောင်းလာကြတော့ဘုန်းကြီးရှိလူချင်းများအဲ့ဒီတော်များအမပေးတဲ့လူချင်းများတွေတို့ကကျောင်းကြီးဆရာဆရာမများတွေတို့ကကျောင်းသားကျောင်းသူများအားလုံးကိုကုသပထမမင်္ဂလာပါလို့နှုတ်ဆက်ထားလိုက်ပါရှင်ကျမကတော့စိတ်သက်စွာဖြင့်ကျောင်းရဲ့စုပြည်တရားလာပါပြီတောင်တန်းချင်းများနဲ့ကာယထားတဲ့ရှင်ပြည်နယ်တောင်ပိုင်းတွင်နေခရိုင်ကျင်းကြီးမြို့နယ်မိုင်းနောင်မြို့အခြေခံပညာသင်တန်းကျောင်း ပြည်ညာတင်ကြားနေသောကျောင်းသူများတွေမိတ်ဆွေများတွေပဲဖြစ်ပါရှင်။ဒီမှာခုပေါင်းရှင်ပြိုင်မဲ့ဇာတ်ကောင်းစီနေရတော့အစီအလေးထားရပြီပြည်အောင်စုနေပဲဖြစ်ပါရှင်။ယခုကြာရောက်မဲ့နဂမစနကုနေဖေဖော်ဝါရီလ၁၂ရက်နေ့ဟာဆိုရင်မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့မြန်မာတိုင်းရင်းသားများရဲ့ဂုံယူရသောနေထူးခြင်းများဒီမှာတရားဖြစ်တဲ့ 95年，新一度皮塘村里边举办的，五十八年前，95年新一度皮塘村里，苗大爷屋里向边户表表示买的钱。对，皮塘村没标牌，大爷大，心中年月爷，阿叔阿强阿奶，几代开门一条路，大爷大阿龙朝鲜，天天搞卫生教育。你，西门东，西门的苗记是代表的，皮塘村里的朝鲜，新代他们的人。 တော့တိုင်းတိုင်းညီပေါ်မှာမြန်မာပြည်စစ်တဲ့ခိုင်မာတီပြည်တော်စုစိတ်တဲ့ထားစစ်တဲ့ခိုင်မာတီပြည်တော်စုတိုင်းရင်းသားများရဲ့ညီညွတ်တော်စုစည်းရေးအဖြစ်နိုင်ငံတော်ကြီးထောက်ရဒီတဲ့ခိုင်မြောင်ဆက်လက်ကြိုးပမ်းတည်ဆောက်ရင်းလေးစစ်မှန်ပြီးစီကံပြေဝါတီပါတီစုံဒီမိုကရေစီစနစ်ကိုတည်တုံးပြီးဖက်ဒရယ်ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံပြီးပြည်တော်စုတည်ဆောက်နိုင်ရေးငါစစ် ဒီနေ့တိုင်းရာဂျီအားလုံးတပြင်းကြီးတိုးတက်ဖွံ့ဖြိုးအောင်ဆောင်ရွက်ပြီးရင်းနဲ့တိုင်းရင်းသားများရဲ့ပညာရေးကျန်းမာရေးအလို့အကိုင်းဖွဲ့လမ်းများတိုးတက်အောင်ဆောင်ရွက်ပြီးလို့ပဲဖြစ်ပါရဲ့ရှင်ပြည်အောင်စုကြီးဆိုတာတိုင်းရင်းသားလူမျိုးစုတွေကာလချီကြာစွာအေးဒူပူများနေထိုင်ရာဒေသကိုခေါ်ဆိုရှင်ပဲဖြစ်ပါတယ်ပြည်နယ်နဲ့တိုင်းတွေကိုပေါင်းစပ်ပြီးတော့ဘိုးအာနာပိုင်ဖွဲ့ကစီမံ
မိမိတို့ရဲ့အမိမိကိုချစ်ခင်လိုတဲ့စိတ်ကိုမကွာရတိုင်းမတဲ့နေတိုင်းတဲ့စိတ်ပေါ်မှာတည်မိနေပါတယ်ကျမတို့ရဲ့မြန်မာနိုင်ငံတော်ကြီးကိုပြည်တော်စုသမ္မတမြန်မာနိုင်ငံတော်လို့ခေါ်ပါတယ်အဲ့ဒီတော့ခေါ်ရရှင်ကလည်းကရှင်ကရားကရင်ရှင်ဗမာမိုးရခိုင်ရှမ်းဆိုတဲ့တိုင်းရင်းသားများရဲ့ညီညွတ်မှုအင်အားနဲ့တည်ဆောက်ဖြစ်ရှင်ပဲဖြစ်ပါတယ်ကျမတို့ရဲ့အဘိုးအဘွားတွေတိုင်းရင်းသားတွေကလည်းဒီရဲ့မိမိမှာလုံခဲ့တဲ့နှစ်ပေါင်းများစွာကချစ်ချစ်ကိုကိညီညီညွတ်ညွတ်နဲ့လက်တွဲညီညီနေထိုင်ခဲ့ကြခြင်းပဲဖြစ်ပါတယ်။မြမအစကပင်ပြည်တော်စုစစ်တဲ့ထောက်ပြည်တော်စုစစ်တဲ့ဒတိကြီးပါလာခဲ့ပါတယ်။ဒါပေမဲ့လည်းမြမတွေကနေဆဲတွေရဲ့လောက်ကိုကြားရောက်ခဲ့ကြရပါတယ်။ကျုံဖြစ်တဲ့နုံနေတွေတလို့ခံခဲ့ရပါတယ်။မြမတွေကလည်းဘဝဆုံးကြီးကနေမနေခြင်းနဲ့အတွက်ကြောင့်တေတော်မတဲ့အောင်ကောင်းဆိုတဲ့ဆိုရစကားတိုင်းတေခါမလာတေဆိုတဲ့စိတ်တဲ့နဲ့ငယ်ချင်းအိမ်လေးတွေကိုတော်လှန်ခဲ့ကြပါလေ။အမျိုးကိုချစ်တဲ့စိတ်ဇာတိတွေဇာတိမှန်တဲ့မိုးဖို့ပင်အောင်ဖြိုနိုင်စွမ်းရှိပါလေ။အဲ့ဒီလိုပြုလို့တော့ငယ်ချင်းတွေရဲ့မြတ်ဝတ်ပြုရှင်ကိုလည်းမခံရတော့ပါဘူး။ငယ်ချင်းတွေကလည်းကြောက်အောင်ဖို့ရလာပါလေ။ဒါကြောင့်မြမာတွေကိုလွတ်လပ်ရေးပေးမယ့်ကိစ္စကိုစီစဉ်ရတော့ပါလေ။နေချင်းအိမ်လေးတွေကလည်းမြမာတွေကိုလွတ်လပ်ရေးပေးမယ့်ကိစ္စကိုဟင်းရွက်ကစုံဝဲတလို့ဈေးစစ်ရှင်ကြတယ်။တောင်တန်းဒေသတွေကိုလည်းလွတ်လပ်ရေးမပေးရှိမှုချမ်းသာကြတယ်။ပြည်နယ်ပြည်မတောင်တန်းမြေပြတ်ဒေသတွေကိုလည်းတွေးခွဲလာကြတယ်။တိုင်းရင်းသားလူမျိုးရဲ့အခြေချင်းကိုလည်းမူတာဝါဒမိုင်းရိုင်းကရန်တိုက်ပေးကြတယ်။အလေညာစာချုပ်တွေကိုလည်းချုပ်ဆိုပြီးတော့လက်မှတ်ရေးထိုးခိုင်းကြပါလား။နိုင်ငံတော်ကြီးရဲ့ပြည်သူ့ခေါင်းဆောင်တွေမျိုးချစ်ခေါင်းဆောင်တွေကလည်းဒီရဲ့အရေးကိုညှို့သိမိတာဖြစ်ပါတယ်။ခေါင်းဆောင်ကြီးတွေကလည်းတောင်ယူတောင်တန်းကြမြစ်ဝဲချောင်းကြဒတော်နဲ့တော်ကချင်းတစည်းနဲ့တားဖဆိုပြီးတော့စားလုံးပေါင်းခဲ့ကြပါတယ်။တန်တရားတွေပျောက်ပြီးအမှန်ဘဝရောက်အောင်လည်းကြိုးစားခဲ့ကြပါတယ်။တဘောမတော်ဖြူစင်တဲ့ညီနောင်သားချင်းတွေကလည်းတဘောကြလက်ခံခဲ့ကြပါတယ်။1949ခုနှစ်ဇန်နဝါရီလ29ရက်နေ့မှာအောက်ဆန်အက်ဒီစာချုပ်ကိုအင်္ဂလန်နိုင်ငံမှာချုပ်ဆိုခဲ့ပါတယ်။မြန်မာပြည်သူပြည်သားများရဲ့ပြည်တော်စုစိတ်ဓာတ်ကရေကိုသား၍အကြမ်းမတင်တုံပဲတိုင်းသားအတ္တိရဲ့စစ်မှန်တဲ့မျိုးချင်းစစ်မှန်တဲ့သဘောဆန္ဒအတိုင်းရှမ်းပြည်နယ်တောင်ပိုင်းပြည်လုံးမြို့ကလေးမှာစီးလုံးညီညွတ်မှုမှတ်တိုင်ကိုစိုက်ထုတ်ခဲ့ပါတယ်။စီးလုံးညီညွတ်မှုမှတ်တိုင်ကိုစိုက်ထုတ်ခဲ့ပါတယ်။1949ခုနှစ်ဖေဖော်ဝါရီလ12ရက်နေ့စ
ဖေဖော်ဝါရီလ9ရက်မှာစနေနေ့ထိကျင်းပခဲ့တဲ့ပင်လုံညီလာခံကြီးမှာတိုင်းနာကိုယ်စားလှယ်များကစိတ်ချစက်နှစ်ရှင်းချင်းခဲ့ကြရပါတယ်ကြိုးရှင်းကရည်ချင်းအပ်ခဲ့ကြရပါတယ်ထောက်ပွဲရ49ဖေဖော်ဝါရီလစနေနေ့နနက်စေနိုင်းမှာပင်လုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့ပါတယ်တိုင်းနာကိုယ်စားလှယ်23ပါဝင်လက်မှတ်ရေးထိုးခဲ့တဲ့ပင်လုံစာချုပ်ဟာစီးလုံးညီညွတ်မှုကိုဖော်ပြတဲ့ပြရောက
ပြည်သူတိုင်းတမ်းများဟာတင်စီလက်နဲ့အလားကျွဲခဲ့ပါတယ်။နားလေဘုကိုတိစောက်ပြီးယုံကြည်မှုကွန်များတိုးပွားလာခဲ့ပါတယ်။ပြည်လုံးကြီးရဲ့ဗန်ဒီဟာပြည်သူ့သမိုင်းမှာတောင်ပေါ်သာမြေပြတ်သားများရဲ့တောင်ပေါ်သာမြေပြတ်သားများအမျိုးသားစီးလုံးညီညွတ်မှုကိုတိစောက်ခဲ့တဲ့ထင်ရှားတဲ့မှတ်တမ်းကြီးတစ်ခုပဲဖြစ်ပါတယ်။ဖေဖော်ဝါရီလ12ရက်နေ့ပြည်သူ့စုနှစ်ဟာဆိုရင်နိုင်ငံသားတွေရဲ့
ပြည်တော်စုနေဆိုတာပြည်တော်စုနေရတိုင်းလဲမြမတနိုင်ကလုံးချင်းချင်းတဲ့ကျင်းပကြပါလေပြည်တော်စုဘွားတိုင်းရင်တမ်းများပေါင်းစုကနေသက်ရှိမွဲလက်တွေတွေတွင်းများပြီးပြီးအရာရာမတိုင်းတိုင်းပင်ပင်တွေဆုံညီနိုင်တာတို့နဲ့တို့ရိုင်းပင်ကြလို့ဟေးဟေးဟေးဒီစင်ကြရင်ရှိပမောင်မောခိုင်ချက်စီစီလုံးလုံးရှိပါသည်ဟေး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 ချက်စီကြရပြင်းချင်းပမောင်မောခိုင်ချက်ရင်ရင်နီနီစစ်စစ်ခင်ခင်စိတ်ဝမ်းနေပင်မြမပြီကဝဲနီဖြည့်ရဆွေရတိုက်ပြည့်ရှိကတို့ဖြီတော်စုတာရရင်ဂျူပန်ချမ်းသာပြီဒီကြီးအောင်ဒီကြီးအားဖြင့်မြန်မာပြည်သူပြည်သားများရဲ့စီးလုံးညီညွတ်မှုကိုဖော်ပြတဲ့အစီအလေးတစ်ပုဒ်ပဲဖြစ်ပါရှင်။ညီကုန်းချုပ်အနေဖြင့်ကျမတို့ရဲ့နိုင်ငံဟာတိုင်းရင်းသားပေါင်းစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံတစ်ခုဖြစ်လို့ဒီနိုင်ငံဟာတည်ထက်ခိုင်မြဲဖို့အေးချမ်းဖို့တာယာဖို့တိုးတက်ဖို့ဆိုလို့ရှိရင်တိုင်းရင်းသားချင်းချင်းညီညွတ်မှုရှိဖို့ဟာအင်မတန်မှအရေးကြီးပါတယ်။ညီညွတ်မှုဆိုတာနေချင်းရင်းလို့ပါပဲစိတ်ထဲကနေဖြစ်လာတဲ့ကိစ္စတည်းရဲ့ပါ။ညီညွတ်မှုရှိဖို့ဆိုလို့ရှိရင်တန်းတူညီမျှမှုရှိရပါမယ်။မိတ်ဆွေတို့ဆိုတာမိတ်ဆွေလို့ခေါ်နိုင်ဖို့ဆိုရင်နှစ်ဦးနှစ်ဖက်စလုံးညီညီမျှမျှရှိရပါမယ်။တစ်ဖက်တည်းကပဲတစ်ဖက်တည်းကပဲအခွင့်အရေးတွေအများကြီးရနိုင်မယ်ဆိုလို့ရှိရင်ညီညီမျှမျှမိတ်ဆွေလို့မခေါ်နိုင်ပါဘူး။ဒါကြောင့်ကျမတို့ရဲ့နိုင်ငံဟာတကယ်ပဲတိုင်းရင်းသားချင်းချင်းညီညွတ်ဖို့ပြည်လည်ဖို့ဆိုလို့ရှိရင်တန်းတူညီမျှမှုရှိဖို့လိုအပ်ပါတယ်လို့ပြောရင်ကျမရဲ့အစီအလေးထားရမည်ပြည်တော်စုလို့ဆိုတဲ့ကောင်းစဉ်ကိုဒီလောက်နဲ့ပဲညီကုန်းချုပ်လိုက်ပါရဲ့ရှင်။